ကျွန်တော်ဆိုလို့ရှိရင်တရုတ်ပြည်မှာကျိုးဆွဲတာပေါ့မြန်မာပြည်မှာကျွန်တော်တွေကလေထဲမှာနှစ်ဖက်သုံးဖက်လှည့်တာဆိုတော့ကြောက်ရရည်လေဒီမြတ်ကနောက်ကျိုးတစ်ဖက်လောက်ပဲပြစ်နိုင်တာကိုရီးယားကတော့နှစ်ဖက်သုံးဖက်လှည့်ပြီးတော့ကြာတယ်အားကြီးကြတော့အချို့ဟာကြတော့တိုင်ပင်မညီဘူးလေအဲ့ကကြတော့ဒီလက်တွေပေါ့နော်လက်တွေစလွဲလာရရှိတယ်ခြေထောက်တွေဒုစရီတွေပြုတ်လာရရှိတယ်သူကလေထဲကနေပြုတ်ကြအားကြီးတော့အမြင်တွေကလည်းကြာခဲ့ရတယ်အများကြီးပေါ့နော်အဲ့အဲ့ချမ်းမကြီးကအခုနောက်မှဂျုံးနေဂျုံးနေကြောက်ဆက်မကောင်းဘူးစမကောင်ခါမကောင်အဓိကအဲ့ဟာတွေကညာဘက်အရင်တည်ရတယ်ကျွန်တော်တို့တကယ်ဒုက္ခရောက်တဲ့ချင်းတော့မနှမိုင်းထမင်းမစားရဘူးညနေပိုင်းရောက်တော့ပါလိနဲ့တူစားကျွန်တော်လူချင်းဘောဟာနဲ့တောက်သွားတဲ့ချင်းပါအာမိသားစုတွေမိမဆက်ရုံစင်းမိမပြန်လာတော့ညော့မိမပြန်လာပြီဆိုပျော်ရတာဘဝလူဆက်ရုံကပစက်ချီးလာတာစားခဲ့ကြတာမဘီဒီရေတော့ကိုတရုတ်ဆောင်လို့တော့စကားရိုက်ပြီးပြန်လာတယ်။သူကျွန်တော်တို့ပြန်ပြောရအခုကျွန်တော်တို့သူ့ပြန်ပြောရအဲ့တော့ကျွန်တော်စကားတွေရက်သွားတဲ့အချိန်ပေါ့နော်။အဲ့လိုမျိုးတော့ကြုံမှုပါတယ်။ဟောတော့ရှိပါပြီကျွန်တော်အခုအသက်41ဖြစ်သွားပြီ။ကျွန်တော်နုမြောင်ရောက်တော့20ဆဆုံးလောက်မှရောက်တော့ဆက်ခွန်18လောက်တော့ရှိပါပါ။ကျွန်တော်တော်တော်ကြာတယ်နုပညာမှာတော့ဒါတော်တော်များတော့တိကျပါတယ်။လူငယ်ပိုင်းတွေလည်းအားပေးကြတာကျွန်တော်ရောက်တော့တော့အနုပညာစလုပ်ခါသားကတော့ကျွန်တော်တို့ကပေါ့ဗောထမင်းသားကျော်ပေါ့ပညာသင်ကျော်ပေါ့ကျော်ဘဝနဲ့လာရတာဟုတ်လားအဲ့ရနေမှာအောက်သက်ကြည်အောင်လို့ဘဝကိုအနုပညာရဖြတ်တန်းရတယ်ရက်တည်ရတာပေါ့ဆရာသမားတွေရှိမှမိခိုးရတယ်ဆရာတွေဥတိုက်ပြီးတော့ဆရာတွေရှိမှပညာတွေသင်ရတာပေါ့အဲ့ရမှာတစ်ဆင့်ကျွန်တော်စတင်ဘဝကိုရတာအဲရှူတင်လေးမှာပေါ့နော်ဒါအရာဝိုင်းလို့လည်းနေ့မှာလက်ဖေးတောက်ဆရာကနေရလို့လည်းဆိုလို့ရှိရင်အကောပစ္စည်းဆင်ပေးရတဲ့သူဖြစ်ရတယ်။အဲနောက်ပိုင်းတားရည်တဲ့မှာဟိုခန်းလေးမှာတော့မြေဝင်ပါလိုက်ပါအောင်လို့ပလိတ်လောက်ရတော့။အဲခါကျရမ်းပြော်တာ။အဲပလိတ်ဆလောက်ရတဲ့အချိန်မှာလုံးဝမချုပ်တနေကိုပူအိုက်နေတာပဲ။မချုပ်ထားဆိုလည်းမရအောင်မချုပ်ဘူးကျွန်တော်ကြိုက်လို့အဲကျွန်တော်အမှုပညာရမ်းချစ်ခဲ့တာမျက်နှိုးခဲ့တာတန်ဖိုးထားခဲ့တာ။ကျွန်တော်၃နှစ်တိတိဆရာသမားအိမ်မှာအဝတ်လျှော်ကျန်းတိုက်နေမှာသမီးတို့တဲ့ဒီမြတ်ကလေးဖိုင်ဒီနေထိုးလဲဆိုရင်ကိုရီးယားအဲ့လိုဘဝလေးနဲ့ပေါ့ချောင်းကြီးရဲ့ဘဝလေးနဲ့ပညာလေးကိုညင်ဆရာအနေနဲ့ပေါ့နော်ဆရာသမားရှိတော့စီးပူးခဲ့ရအဲ့ရနေမှာကျွန်တော်တခန်းသာနှစ်ခန်းသာလေးတရုတ်ဆောင်ရတော့2003တော့အဲ့တော့နည်းနည်းလေးတရုတ်ဆောင်ပိုင်းပါလာတော့ဂျပန်ပြလိလောက်ရတော့အများဆုံးဟွန်းအဲ့ဒါတော့မကြည့်ဘူးအဲ့တော့သူကကဲဒီတော့တိတ်မမိလိုက်ဘူးကျွန်တော်နောက်ပိုင်းကြာပါနော်အကျွန်တော် crazy သူကကျွန်တော်စောင်းကြိုက်ရနော်အဘေဝါအဘေမင်းသားကတော့ငါကြည့်ဘူးလေပြီးလူချင်းကတော်တော်ကတော်များတယ်ကြည့်ရကြိုက်ကြိုက်ကြည့်ကြိုက်ကြိုက်လောက်ချင်လားလောက်ချင်လားတော့ဝန်ထမ်းပါလေနောက်လည်းလူချင်းမလို့ဟာလူချင်းမလို့ပါနဲ့အမေကလူကျမ်းမလို့နဲ့လေဘာလို့လူကျမ်းလို့ရှိတာဆက်ဖို့တခုလို့ဖိနေတူဖိနေတူချင်လူကျမ်းမလို့နဲ့ပြန်ပန်းနေလေထိုးကချိန်ရမယ်ပတ်စံလည်းအဲ့လိုရတာပဲမင်းသားဖြစ်အောင်လို့များများရမင်းသားဖြစ်နိုင်လို့ရှိရှိတာပေါ့ကျမ်းမရေးရတော့ကောင်းတော့ဘူးကောင်းတော့သူကလူသားငယ်နေတာလေကိုလုတ်ခဲ့တဲ့ဟာတွေကိုဒါအပေါင်းတဲ့ပိတ်ဆွေတွေတော်တော်များပိတ်သက်တွေပေါ့သိပါပါကျွန်တော်ဆိုလို့ရှိရင်ဒါနောက်ထွက်တဲ့လူငယ်စင်းတန်းဝင်သွားတာဟုတ်ကျွန်တော်ဆိုလို့ရှိရင်တရုတ်ပြည်မှာကျိုးဆွဲတာပေါ့မြန်မာပြည်မှာကျွန်တော်တွေကလေထဲမှာနှစ်ဖက်သုံးဖက်လှည့်တာဆိုတော့ကြောက်ရရည်လေဒီမြတ်ကနောက်ကျိုးတစ်ဖက်လောက်ပဲပြစ်နိုင်တာကိုရီးယားကတော့နှစ်ဖက်သုံးဖက်လှည့်ပြီးတော့ကြာတယ်အားကြီးကြတော့အချို့ဟာကြတော့တိုင်ပင်မညီဘူးလေအဲ့ကကြတော့ဒီလက်တွေပေါ့နော်လက်တွေစလွဲလာရရှိတယ်ခြေထောက်တွေဒုစရီတွေပြုတ်လာရရှိတယ်သူကလေထဲကနေပြုတ်ကြအားကြီးတော့အမြင်တွေကလည်းကြာခဲ့ရတယ်အများကြီးပေါ့နော်အဲ့အဲ့ချမ်းမကြီးကအခုနောက်မှဂျုံးနေဂျုံးနေကြောက်ဆက်မကောင်းဘူးဆက်မကောင်းခါမကောင်းအဓိကအဲ့ဟာတွေကညာဘက်အရင်တည်ရတယ်အခုလိုမျိုးရုပ်ရှင်မြိုက်ကတော့ပိုဆိုးတယ်ရုပ်ရှင်ရိုက်နေတော့နေတိုင်းထိုးချိန်နေရတော့သူက training လေးတစ်ခုဖြစ်သွားတော့မသိတာဘူးအခုကတော့မြိုက်ကတော့ကြာသွားပြီဆိုတော့ယောဂခန္ဓာတွေထလာပြီချမ်းမကြီးကတည်တာတယ်လူချမ်းဘဝတွေဒီတိုင်းပါပဲတင်ပါမြေကြီးပေါ်မှာခဏခဏပြုတ်ကြပြရတဲ့ဒဏ်တွေကကျွန်တော်လူကျန်တရုတ်ဆောင်နေအားလုံးကဖြစ်ရမှာပဲဒါကြုံတွေ့ရမှာပဲဒါတိတယ်ဒါပေမဲ့ဆလာတဲ့ကလည်းလူကျန်ပဲကြိုက်တယ်လူကျန်ပဲလုပ်ချင်တော့မရဘူးလေကျွန်တော်
ကျွန်တော်တို့အခုဆိုပို့ဆိုးရတော့ကျွန်တော်တို့တဲတလောလောလေးတော့မမနိုင်ဘူး။ဒါတကယ်မမနိုင်ဘူး။ဒါကျွန်တော်တယောက်တည်းမဟုတ်ဘူး။တခြားလူချင်းတွေလည်းအဲ့လိုပဲ။မဖို့အတွက်လည်းအဆင်မပြေဘူး။တင်ပါ။ဒီလူချင်းတယောက်ဆောင်လောက်ရတာလွယ်တဲ့လုံးမဟုတ်ဘူးလို့ကျွန်တော်တို့တင်ပါ။မင်းသားမှားရတာပြဿနာမရှိဘူး။ကိုယ်တည်းမမှားအောင်လို့ပြီးတော့ကိုယ်ရဲ့လောက်ရတာလေထဲမှာလိုက်ကန်ပေးရတာဆိုတော့တို့အတွက်ကိုလေ။အဲ့တော့ချက်မှချက်ခံရမယ်။တင်ပါ။ဟိုသူများလည်းနှစ်ဆကောင်းနေရမယ်။တင်ပါ။တိချင်းမှုတွေအစား attend ဖြစ်မှာတော့နောက်ပိုင်းကျတော့အဲ့လိုမျိုးများပါတော့တပြည့်ပြင်လို့ကတော့မိသားစုအတွက်ဆိုရင်တော့အားကျရင်တော့စဉ်းစားမှုပါလေလှုပ်ချင်တာပျံနေပါလေအရင်တော့ပါလားကျွန်တော်တို့တကယ်ဒုက္ခရောက်တဲ့ချိန်တော့မနေ့ပိုင်းထမင်းမစားရဘူးညနေပိုင်းကျတော့ပါလိနဲ့တူတူစားကျွန်တော်လူချင်းဘိုးဟာနဲ့တောက်သွားတဲ့ချိန်မှာအာမိသားစုတွေမိမစိတ်ရောစင်းမိမပြန်လာတော့ညော့အိမ်ကပြန်လာပြီဆိုပျော်ရတာဘဝသူစိတ်ရောပတ်သက်ချီးလာတာစာကြီးကဘာဖြစ်ဒီရေတော့ကိုတရုပ်ဆောင်လို့တော့ဇကားရိုက်ပြီးပြန်လာရေသူကျွန်တော်တို့ပြန်ပြောရတာအခုကျွန်တော်တို့သူပြန်ပြောရတာအဲ့တော့ကျွန်တော်ဇကားတွေရက်သွားတဲ့အချိန်ပေါ့နော်အဲ့လိုမျိုးတော့ကြုံမှုပါတယ်အဲ့တော့သူတနာပါတယ်သူစိတ်ရောဆင်းရမလွယ်ဘူးစိတ်ရောဆင်းရတဲ့မျိုးသမီးတွေကိုချင်းစားတယ်ကိုမိမအလုံးလုံးပါပဲတိလာတယ်မနေ့ကဆိုလဲ9နိုင်ကွယ်အေးရထားတယ်ကိုမအော်ဟစ်စူငေါတဲ့တန်လေးကိုသူခံရတယ်တရုတ်ဆောင်ရဲ့မျိုးသမီးဆိုတော့တချို့တော့ခင်ကြတယ်တချို့တော့နှိမ်တဲ့လူတွေရှိတာပေါ့ဒါပေမဲ့ဘဝဝမ်းစာရေးဆိုတာဒီလိုပဲပေါ့လင်းရမရနှစ်ဦးကတော့ကြီးလို့ညီကြအောင်ကြောင်းပြန်ရှာဖွေရမှာအဲ့တခါတော့ဒုက္ခရောက်ဘူးအမှုပညာကတော့လုံးစီချင်တယ်သူဝါဒနာကိုဖြစ်တယ်လို့ဆိုသူလည်းဖြစ်စေချင်တယ်ဒီညမြာပိုင်းမှာပေါ့နော်ဘယ်အခန်းခန္ဓာအနေနဲ့တရုတ်ဆောင်တရုတ်ဆောင်ရတရုတ်ဆောင်ဆိုရက်ကပီးကိုကချက်ဖို့ပေါ့ပါတယ်ဒါအမှုပညာဆိုတာပိတ်တက်ကိုဖြောပြေးတစ်ခုနေတယ်နေ့စဉ်နဲ့ကတဲ့ပါခန္ဓာအဆုံအနေပြီးရတ္တအဆုံနဲ့တင်ပြနေရတယ်တဲ့ပါအချက်အချင်းအလွန်ချမ်းမာရေးပညာရေးလူမှုရေးစီးပွားရေးအကုန်လုံးပေါ့ဒါအမှုပညာတွေကပြတာရာလေလုတ်ပြရာဆိုတော့သဘောကျပါလေဖြစ်စေချင်ပါလေတားလေအဲလူချမ်းတော့မလုတ်စေချင်ကိုတားသမီးချောချောလေးရဲ့တင်ပါလူချမ်းမင်းသားလုံးလို့ကြိုးကန့်ဝင်ပြီလို့လို့ကျွန်တော်တို့လည်းကြိုးကန့်ဘူးလားဆိုတော့ကိုပဲတည်ရယ်လေကျွန်တော်တို့နိုင်ခွဲ40ကမနဲ့မေ့ဘူးလေတင်ပါအိမ်ထဲမှာ3-4လနားဘူးလေအဲအဲ့လိုမျိုးဘွားတွေအများကြီးပဲကြုံဘူးလေလူချမ်းသမားတွေအကုန်လုံးဒီတိုင်းပဲကြုံရတာပဲအခုဆိုရင်ကျွန်တော်ဆရာဦးတောင်းဟန်ဒါကြောမဆရာကြီးပေါ့နော်အခုဆိုလို့ရှိရင်ဒါပြီးခဲ့ရက်ကအင်တာဗျူးတက်လာတာကျွန်တော်တွေ့ရတယ်ချက်တော့ဟိုပိုင်းချိပါလေဆရာဆရာလည်းချမ်းမပါလေဒီကနေ့ဆွတောင်းပေးပါဒါသူချမ်းမင်းသားတွေပေါ့အဲ့လိုလေအဓိကတော့သူ့ကိုအဲ့လိုပညာရေးနဲ့ပတ်သက်ပြီးတော့ပညာရေးလေးကောင်းကောင်းလေးထားခြင်းပြန်ပြီးတော့စီဝါရေးလေးအဆင့်ပြောင်းရမှာဟိုဒီလုပ်ကလေးပေါ့နော်တောင်းဆိုရတော့မဟုတ်ပါဘူးကျွန်တော်တို့ဒီမှာအခုဖုန်းလေးရောင်းနေတယ်ပေါ့ကျေးဇူးရှင်လေးလာဝယ်ပေးတယ်အဲ့ဒါလေးတွေကျွန်တော်စုဆောင်အောင်ပြီးတော့ခုကိုဘုရားပညာရေးရောဘုရားရေးရတော့စုဆောင်နေပါတယ်အဲ့ဒါလေးကတော့တခြားကြိုးစားတော့မှာပေါ့နော်အလုပ်ကိုကြည်နေတဲ့ပိတ်တက်ကြီးအားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာပြည့်စုံပါစေကျွန်တော်တို့ဒီဗီဒီယိုကိုလည်းကျေးဇူးတင်ပါတယ်အခုလိုမျိုးပေါ့နော်ဒါအင်တာလာဗျူးခံရတယ်မလွယ်ဘူးလေတဲ့ဝေးလဲဝေးတယ်ဒီနေ့ကကျေးဇူးများတင်ပါတယ်ခင်ဗျ